Cú à gặp computer này bài lẽ Facebook tông này nì đi đạp ra không nhau mẹ thì mà mi đua bà xí mà lấy rồi đi Windows điện cái cái internet Mozilla Firefox rồi đã Chrome lúc qua bỏ thì mà thì bây giờ lại mẹ thì thế mà cô xa trên này số ya mà xí đấy get into PC nhá get into PC mà get into PC bây giờ mi đua số cô lô trên này số lấy đi xa này bút rồi thì thế ủi sẽ uống lại bỏ nó thì ông cái sẽ đang này lấy ya bà đấy Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn freedom VPN no VPN cô này lại là vì rồi VPN tông này bài mà rồi nhiều chỉ là bảo lý cô computer này cô xem bia lấy để toa đấy hay bỏ nó Hello sir, bà bé phía đi lưu bông ra miếu này xa bi đó, bà lúc mà lẽ, VPN software được cũng download xoay mẹ bọn nó, chả vì, chả đi về du lịch bà mẹ. Hello cha là vì sự hiện, đã tu hệ cháu nhà, bà lúc bông ra miếu này download xoay mà lẽ, ông nào lấy thì tòa đây khả mà, thì mà, suddenly được cũng bỏ này vì, download full setup bọn nó, thì đó tu hệ bà xin lấy điều là bia bì đấy. Thì mà rồi freeဖြစ်တဲ့အတွက်ကြောင့်မလို့ password လေးပါသူပြပေးထားရင်เนาะ1 2 3ပေါ့เนาะ1 2 3ပြပြီးသူ့ကိုနှိပ်လိုက်အောင်ပါပဲအဲ့လိုအပြင်ဒီ guide into website ကနေပြီးတော့ကိုလိုချင်တဲ့ Adobe နဲ့ဆက်ဆက်တဲ့ software တွေဖောင်းလိုဟာမျိုးတွေအများကြီးပါပဲเนาะဒီ website ကနေပြီးတော့အများစုသူချပေးတယ်တော်တော်များများလဲ free တွေများတယ်ပေါ့เนาะဒီ website ကနေပြီးတော့ share ပါပေါ့ရှာမယ်ဆိုရင်နာမည်ပဲကွဲပါလိမ့်မယ် search box ကနေပြီးတော့ကိုလိုချင်တဲ့ software ဘာလို့မလဲအဲ့ဒီပုံစံတိုင်းပဲရိုက်ရှာမယ်ပြီးရင် download ဆွဲမယ်ဒါလေး download ဆွဲတာလေးသမီးတို့တစ်ခုပညာရမယ်ပြီးသားပြီဆိုရင်ဒီဟာတွေကအများစုအဖြစ် zip ပေါ့နော် zip ချုပ်တယ်လို့လည်းခေါ်တယ် raw ချုပ်တယ်လို့လည်းခေါ်တယ်အဲ့တော့ zip ဖြစ်ဖြစ် raw ဖြစ်ဖြစ်ဆဲတော့ဘာလုပ်ပြရမလဲဆိုတော့ software အခန်းရှိရမယ် raw file တွေကိုသိဖို့ရအတွက် raw software တင်ထားရမယ် zip file တွေကိုသိဖို့ရအတွက် zip software ဆိုတာရှိရပါနော်ဒီကောင်လေးတွေကဘာလို့ဒီလို raw တွေ zip တွေသွားတာလဲဆိုတော့ဆိုကြပါစို့ video file တစ်ခုပေါ့နော် video file တစ်ခုကအပြင်မှာတကယ်ရှိတယ်ပေါ့တကယ်ရှိတယ်ဆိုရင်အဲ့လိုတကယ်ပမာဏနဲ့ဆဲတို့က Viber ကနေလှမ်းပို့ပေးတာမျိုးတွေပေါ့နော် Telegram လှမ်းပို့တာ Facebook ပေါ်တင်တာမျိုးတွေအဆင်မပြေဘူးပေါ့ဘာဖြစ်လို့ဆိုတော့သူ့ရဲ့မဂါဘိုက်တွေကများနေလို့နော်အဲ့လိုအခြေအနေမျိုးမှာဆဲတို့ကတရားရောက်ကိုလှမ်းပို့မယ်ဆိုရင်ဘာလို့လိုက်တယ်လဲဆိုတော့ဒီလို zip နဲ့ချုပ်လိုက်တာ zip နဲ့ချုပ်လိုက်တယ်ဆိုရင်မဂါဘိုက်ဘယ်လောက်ရှိမလဲ16 19 20ဝန်းကျင်ပဲဖြစ်သွားတာ20ဝန်းကျင်ပဲရှိတော့တာ raw ကိုဖြီးလိုက်မယ်ဆိုရင်တော့သူ့ရဲ့မူရင်းအတိုင်းတာတိုင်းတကယ်ဆိုရင်တကယ်ပေါ့နော်သူ့ရဲ့မူရင်းအတိုင်းတာတိုင်းရသွားတယ်အဲ့လိုဆိုတော့ဆရာတို့ကဒီ download ဆွဲတဲ့သူလည်းပဲ internet ဘေးဘူးတွေအများကြီးတက်တာသွားတယ်ပို့ရတဲ့သူကလည်းအများကြီးတက်တာသွားတယ်ပေါ့ဒါကြောင့်မလို့တော်တော်များများက raw တွေချုပ်နေ zip တွေနဲ့ချုပ်တယ်ပေါ့ကိုလိုချင်တဲ့ software လေးကို download ဆွဲပြီးသားပြီဆိုရင်ဘယ်မှာသွားကြည့်မလဲပေါ့ဘယ်မှာသွားကြည့်မလဲဒီဘက်မှာ download ဆွဲတဲ့ software များသည်ဒီဘက်မှာပဲရှိရပေါ့နော် download တွေမှာပဲရှိတယ် download တွေမှာပဲရောက်သွားမယ်ဒီ software လေးကိုသွားကြည့်မယ် freedom VPN ဆိုပြီးတော့နော် freedom VPN အဲ့လို raw နဲ့လာတဲ့ software တွေကို zip ဖြီတော့မယ် raw ဖြီတော့မယ်ဆိုရင်သူ့ရဲ့ပုံမှာညာကလေးနှိပ်ပေးမယ် open ကိုနှိပ်ပေးမယ်နော်ဒီလိုဖြီနိုင်ဖို့ရအတွက် raw software zip software တွေလည်းတင်ထားရမယ်နော် zip software တွေလည်းတင်ထားရပါမယ်ပြီးသားပြီဆိုရင်တော့ဒီမှာ wizard ဆိုတာလေနော်ဒီကောင်လေးကိုနှိပ်လိုက်မယ် finish ပေါ့ဒီမှာတော့ရှိပြီးသားလေးရှိနေတဲ့ခါကျတော့ဒီပုံစံပေါ်လာပြီ okay ပါဒီမှာပေါ်လာပြီဒါကဘာလို့လဲတာလဲ download ဆွဲထားတဲ့ VPN software ကိုraw ဖြီလိုက်တာပေါ့နော် zip ဖြီလိုက်တာပြီးသားပြီဆိုရင်သူ့ကို install လုပ်မယ် install လုပ်တာလည်းအထူးထွေတော့မခက်ပါဘူး open ကိုနှိပ်မယ်ဒီမှာ next ဒီမှာတော့ဘာမှမကြွေးတော့ဘူးနော် next
ရပြီဒေါင်းလဲဒေါင်းပြီးသွားပြီဒေါင်းလဲဒေါင်းပြီးသွားပြီ install လဲလုပ်ပြီးသွားပြီဆိုရင်သူ့ကိုဖွင့်ကြည့်လိုက်မယ်ဒီမှာ software လေးရောက်လာပြီတပည့်ကလစ်နှိပ်လိုက်မယ်ရပြီ download ဆွဲမယ် install လုပ်မယ်ပြီးသားပြီဆိုရင်ဒီကောင်ကိုမလုပ်မလဲ VPN ခံလိုက်တဲ့သဘောပေါ့နော်ဒီမှာ on လို့ပြသွားရင်ဒါဆိုရင် internet သုံးလို့ရသွားပြီဒါကဘာအဆင့်လဲဆိုတော့ VPN software ကို download ဆွဲတယ် install တင်တယ်ဒါဖွင့်တယ်ပေါ့နော်ပြီးသားပြီဆိုမှဆရာတို့ဒီမှာ clone ထဲမှာဝင်ပြီးတော့ Facebook တူကိုသွားလိုက်မယ်ရပြီဒါဘာကြီးရလိုက်တယ် Facebook တော့ကောနော်ဒါပဲအနာခေါက်မယ်အဲဒီတော့ကွက်တီးဟုတ်တယ်ဟုတ်တယ်နေလေရဝင်ထားလို့ဒီမှာဒါဆိုရင်ဘာဖြစ်သွားပြီလဲ Facebook သုံးလို့ရပြီအကယ်၍ကိုကနေပြီးတော့ဟိုမဝင်ရသေးတဲ့သူတက်ကြတော့ဘယ်လိုသွားမလဲမဝင်ရသေးတဲ့သူတက်ဆိုရင်ဒီဘက်မှာဟို sign out တွေပါလေလုပ်ပေးရအောင်ပါဟုတ်တယ်အကယ်၍ဒီမှာလေဒါဖွင့်ပြီးသားဖြစ်နေလို့နော်ဖြစ်ရသေးဆိုရင် sign out နှိပ်လိုက်မယ်ဒီမှာကိုကယ်တွေကမှာ facebook.com လို့နှိပ်လိုက်ပြီဆိုရင်ဒီမှာလာပြီးတော့တောင်းပါပေါ့နော်ဒီမှာလာပြီးတော့တောင်းလိုက်မယ်အဲလိုတောင်းတဲ့ခါကျမှကိုကနေပြီးတော့မလုပ်ပြလိုက်မလဲ Facebook account သိရမယ် password မှန်ရမယ်ပေါ့နော်ဒီမှာဝင်လာပြီနော်အဲ့တော့ဒီမှာကဘာပြဿနာရှင်းသွားလဲဆိုတော့တချို့ကကွန်ပျူတာနဲ့ Facebook သုံးတယ်ဆိုရင် Facebook software တီးတန့်တင်ရတယ်လို့ထင်တာပေါ့နော်အဲ့လိုတီးတန့်ကြီးသွားကြလို့လားမလိုဘူးအဲ့တော့ Google ထဲမှာ facebook.com လို့ရိုက်ထည့်လိုက်ရင်ဒီဘက်မှာ Facebook icon တွေပါတယ်အကောင့်လည်းရှိရမှာပေါ့နော်ရှိရမှာပေါ့ Google ပြီးသားပြီဆိုမှခလုံးရလာပြီဆိုမှကိုကဘာသုံးမှလဲဆိုတာမျိုးကိုတီးတန့်နောက်တစ်ဆင့်သွားမှာနော်သုံးတတ်သွားပြီနော်ဒါပဲ